င်္ဂလားဒေ့ရှ်သို့စံတန်ချိန်နှစ်သိန်းခွဲတင်ပို့မိသမောယခုတစ်ပတ်အတွင်းစတင်ထွက်ခွာမိဆိုတဲ့တွင်တင်ဆက်ပေးချင်ပါတယ်ဘင်္ဂလားဒေ့ရှ်နိုင်ငံကိုစံတန်ချိန်နှစ်သိန်းခွဲတင်ပို့ဖို့ရှိတဲ့အထက်ကအခုအော်တိုဘာလ23ရက်နေ့မှာစံတန်ချိန်2000ကျော်ကိုကနဦးတင်ပို့တော်မှာဖြစ်ပါတယ်ဘင်္ဂလားဒေ့ရှ်ကိုပို့မဲ့စံဟာတန်းမြင့်စံဖြစ်ပြီးတော့မြန်မာဘင်္ဂလားဒေ့ရှ်နိုင်ငံအစိုးရအချင်းချင်းသဘောတူညီထားခဲ့ကြပြီးမြန်မာနိုင်ငံစံစပါအသင်းချုပ်နဲ့ဘင်္ဂလားဒေ့ရှ်နိုင်ငံစားနယ်ရိက္ခာဦးစီးဌာနတို့အကြားမှာစာချုပ်ချုပ်ဆိုထားခဲ့ကြတာပါလက်ရှိမှာတော့ရန်ကုန်စုလေးစိတ်ကမ်းမှာကတ်ထားတဲ့ MVVDC Ocean တင်မော်ဘော်ကိုစံတန်ချိန်2300ကိုတင်ပို့နေကြပါပြီတနေ့ကိုတန်ချိန်2000တင်နေတာဖြစ်ပေမဲ့လည်းရာသီဥတုအခြေအနေကိုကြည့်ပြီးတော့တင်ရတာကြောင့်တတ်မှတ်ကာလရက်ထက်နည်းနည်းနောက်ကျနေတာဖြစ်တယ်လို့စံစပါအသင်းရဲ့တာဝန်ရှိသူကအခုလိုပြောပါတယ်တော့တနေ့ကိုတန်2000လုံးနဲ့တင်တယ်2000လုံးကျော်ပါလေညာဒါပေမဲ့လည်းဒီရပိုင်းကမိုးရွာလိုက်မိုးရွာတဲ့အချိန်ဒီတိုင်းမိုးနေ့တိုင်းဒီမှာမိုးညနေပိုင်းဆိုရွာတဲ့အခါကျတော့လေတယ်မောတမတ်ရဲ့ရာသီဥတုကြောင့်ပေါ့နော်တမတ်ရဲ့တဲ့နည်းလေးအေးနောက်ကျပြီးတော့ပြီးနေမှာ27ရက်နေ့လောက်ထပ်မှာခင်ဗျာဘင်္ဂလားဒေ့ရှ်နိုင်ငံအနေနဲ့မြန်မာနိုင်ငံကနှစ်စဉ်စံဖြူတန်ချိန်2သိန်းခွဲနဲ့ပေါင်းစံတန်ချိန်5000ကိုဝယ်ယူဖို့စံကုန်သွယ်မှုဆိုင်ရာနားလည်မှုစာချုပ်လွှာကိုနောက်ထပ်5နှစ်သက်တမ်းတိုးဖို့ပြီးခဲ့တဲ့စက်တင်ဘာလအတွင်းကလက်မှတ်ရေးထိုးဖို့စီစဉ်ခဲ့ကြတာဖြစ်တယ်လို့သိရပါတယ်စီဝါရေးနဲ့ကုသရေးဝယ်ဝင်ကြီးဌာနအနေနဲ့မြန်မာနိုင်ငံနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတို့ကြားမှာဂျီတူဂျီစနစ်နဲ့ဆန်ရောင်းဝယ်နိုင်ဖို့အတွက်နားလည်မှုစာချုပ်လွှာကိုလွန်ခဲ့တဲ့2019ခုနှစ်စက်တင်ဘာလ9ရက်နေ့ကပဲလက်မှတ်ရေးထိုးထားခဲ့ကြတာပါအဲ့ဒီစာချုပ်အရ2019ခုနှစ်ကပထမအကြိမ်စံတန်ချိန်တသိန်းတင်ပို့ခဲ့ပြီး2021ခုနှစ်ကဒုတိယအကြိမ်စံတန်ချိန်တသိန်းကိုတင်ပို့ပြီးဖြစ်တယ်လို့သိရပါတယ်ရှင်